ဒရီဒါရဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေဟာနေ့တိုင်းအဆက်ပါတဲ့အစားအသောက်တွေကိုနေ့စဉ်စားတောက်နေမယ်ဆိုရင်မိတ်ဆွေရဲ့နှလုံးမှာဘာတွေဖြစ်လာကြည့်ရှုနေကြတဲ့ပရိသတ်တွေအားလုံးကိုကျွန်တော်တို့ဒရီဒါမြန်မာကနေပြီးဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကဘောကပြောခဲ့တဲ့ခေါင်းစဉ်လေးပါကဲဒီတော့နီနီရဲ့အဆက်စားတွေကိုမစားခင်သူတို့အကြောင်းမပြောခင်မှာကျွန်တော်တို့ရဲ့page မှာရှိတဲ့အနီရောင်တန်းနေတဲ့ subscribe လေးကိုတစ်ချက်လောက်လေးနှိပ်ပေးပါအောင်ခေါင်းလောင်းလေးကိုနှိပ်ပေးပါအောင်လို့အရင်ဦးစွာပထမကျွန်တော်ကတောင်းဆိုပါရစေဒီနေ့ကျွန်တော်တို့အဆက်စားတွေအကြောင်းကိုပြောပြပေးသွားမှာပါဟုတ်ပါတယ်အဆက်အရသာပါတဲ့အစားအစာတွေအကြောင်းကျွန်တော်တို့ပြောတဲ့အခါငရုတ်သေးကိုအထိကထားပြီးအဲသူနဲ့တွဲဖက်စားသုံးလေးရှိတဲ့အရာတွေဖြစ်တဲ့ကြက်သွန်ဖြူကြက်သွန်နီနနွေးမှုတ်တစ်မျိုးခေါ်တော့လဲစနွေးမှုတ်ပေါ့ဗျာဇီယာစိခရမ်းညင်သည့်အဆက်ဆော့စတဲ့အစားအစာတွေအကြောင်းလဲပြောပြပေးသွားမှာပါယောဒါနဲ့စကားမဆက်ဆက်တဲ့အစားအသောက်တွေဟာနှာစေးနှာပိတ်တာကိုတက်တာစေခြင်းနဲ့ခန္ဓာကိုယ်ရဲ့အပူချိန်ကိုလည်းမြင့်တက်စေခြင်းဆိုတဲ့အကျိုးကျေးဇူးတွေမကပါဘူးကျွန်တော်တို့ယုံကြည်ထင်မှတ်ထားတာထက်တောင်ပိုပြီးကျန်းမာရေးအကျိုးကျေးဇူးတွေရှိနေကြပြန်ပါတယ်ဒါပေမဲ့လည်းတချို့သောသူတွေအတွက်တော့ဒါမတဲ့ခြင်းတွေဖြစ်လေရှိပါတယ်တဲ့ဒါဆိုအဆက်စားရခြင်းရဲ့အကျိုးကျေးဇူးတွေကိုဆက်ပြီးတော့နက်နက်နဲနဲလေ့လာကြည့်ကြရအောင်နံပါတ်1အဆက်စားတွေကအေးမီခြင်းကိုတိုက်ဖြတ်နိုင်ပါတယ်တဲ့အဆက်စားတွေထဲမှာငရုတ်ကောင်းမှုန်ကဓာတ်မတဲ့ခြင်းနဲ့အေးမီယောဂအမျိုးမျိုးကိုကာကွယ်ရမှာအကောင်းဆုံးမှာပဲငရုတ်ကောင်းမှုန်ဟာဗီတာမင် A C နဲ့ကက်ဆီဇင်ဓာတ်ပေါင်းတွေကျွဲဝစွာပါဝင်နေပါတယ်ကပ်ဆီဇင်ဟာချွဲသလိပ်နဲ့အမေးပါတွေကိုလှုံ့ဆော်ပေးပြီးတော့နှာခေါင်းအတွင်းလမ်းကြောင်းကိုပွင့်စေတာကြောင့်ထိတ်ခတ်နာဖြစ်ပွားမှုတွေကိုလည်းလျှော့ချပေးနိုင်ပါသေးတယ်။ညမတ်နှစ်ကင်းစာယောဂါကိုတိုက်ဖြတ်ပေးနိုင်တဲ့လေလာတွေးရှိချက်တွေအရငရုတ်သီးမှာပါဝင်တဲ့ကပ်ဆီဇင်နဲ့ငရုတ်အနွယ်ဝင်အပင်တွေဟာအပိုတိုဆစ်ဆဲတွေကိုသေဆုံးစေခြင်းအပြင်လည်းကင်းစာဆဲတွေရဲ့ကြီးပွားမှုနှုန်းကိုလျှော့ချပေးနိုင်တယ်လို့သိရပြန်ပါတယ်။ကပ်ဆီဇင်ဓာတ်ပေါင်းဟာအသက်အန္တရာယ်ဖြစ်စေနိုင်တဲ့အကျိတ်ဆဲတွေဖွံ့ဖြိုးမှုကိုနှေးကွေးစေပြီးတော့လူကီမီးယားဖြစ်စေတဲ့သွေးကင်ဆာဆဲတွေကိုလည်းတတ်နိုင်ပါသေးတယ်ဗျာ။မိတ်ဆွေအနေနဲ့လူကီမီးယားလို့ခေါ်တဲ့သွေးကင်ဆာအကြောင်းကိုတော့ကြားဘူးနားဝရှိပြီးသားဖြစ်မယ်လို့ထင်ပါတယ်။သွေးကင်ဆာဖြစ်ပွားနေတဲ့သူတွေဟာသွေးထဲမှာရှိတဲ့သွေးဖြူဥထုတ်လုပ်မှုကိုမထိန်ချုပ်နိုင်တော့ဘဲနဲ့သွေးထဲမှာရှိတဲ့သွေးဖြူဥပမာဏအလွန်များပြားလာတဲ့အတွက်အဲ့ဒီလိုပမာဏအလွန်အကျွံထုတ်လုပ်မှုကသွေးရဲ့ပုံမှန်လှုပ်ဆောင်ချက်တွေကိုထိခိုက်စေမှာပါ။ငရုတ်ကောင်းမှုန်ကိုနှနှင်းမုံကြီးရွတ်တို့နဲ့တွဲဆက်စားသုံးတာဟာလူခန္ဓာကိုယ်အတွက်အစွမ်းတတ္တိအာနိသင်ထက်မြတ်တဲ့ကင်ဆာတိုက်ဖျက်ရေးဆေးတစ်ခွက်ဖြစ်မယ်ဆိုတာမိတ်ဆွေသိပါသလား။ယောဂဗေဒဆိုင်ရာလေ့လာမှုတစ်ခုရဲ့တွေ့ရှိချက်အရအိန္ဒိယနဲ့မက္ကစီကိုနိုင်ငံသားတွေရဲ့တချို့သောကင်ဆာယောဂါဖြစ်ပွားမှုနှုန်းတွေဟာအခြားနိုင်ငံသားတွေထက်ညွန့်နေတာကိုတွေ့ရှိခဲ့ကြရပါတယ်။အခုဖြစ်ရဟာကပ်ဆီဇင်ပမာဏများပြတဲ့အစားအသောက်တွေကိုစားသုံးမှုနဲ့အချို့သောကင်ဆာယောဂါတွေဖြစ်ပွားမှုနှုန်းဟာဆက်နွယ်မှုရှိနေတယ်ဆိုတာကိုသက်သေပြခြင်းပဲပေါ့ဗျာ။နံပါတ်3နှလုံးကျန်းမာရေးအတွက်ကောင်းစေပြန်ပါတယ်ဗျာ။အဆက်ပါတဲ့အစားအစာတွေဟာနှလုံးသွေးကြောယောဂါတွေကိုတက်တာကောင်းမွန်စေပါတယ်။မြုပ်သီးမှုမှာကပ်ဆီဇင်လို့ခေါ်တဲ့ဓာတုတက်ပေါင်းဟာရောင်ရမ်းမှုကိုတိုက်ဖြတ်နိုင်စွမ်းရှိပြီးသွေးထဲကမကောင်းတဲ့ကိုလက်စထရောLDL ကိုလည်းလျှော့ချပေးပြန်ပါတယ်။ကပ်ဆီဇင်ဟာသွေးကြဲတွေကိုအရေးပျော်စေနိုင်တဲ့ခန္ဓာကိုယ်ရဲ့စွမ်းရည်တွေကိုလည်းမြင့်တင်ပေးနိုင်ပြန်ပါတယ်ဗျ။ဒါအပြင်ရောင်ရမ်းခြင်းနဲ့မကောင်းတဲ့ကိုလက်စထရောတွေကိုရောခြေဖြတ်ပေးနိုင်မှုတွေကြောင့်ကပ်ဆီဇင်ဟာလေဖြတ်နိုင်တဲ့အန္တရာယ်နဲ့နှလုံးရုပ်တရက်ဖောက်ပြန်နိုင်ခြေတွေကိုလည်းလျှော့ချပေးပြန်ပါသေးတယ်။ဒေါက်တာစင်မင်စုကအဆက်အရသာဟာစားကိုစားသုံးခြင်းစိတ်လျှော့ချပေးတဲ့အတွက်တစ်ဆက်တည်းသွေးပောင်ခြင်းကိုလည်းလျှော့ချပေးပြီးသားဖြစ်သွားပါတယ်လို့ဆိုပြန်ပါတယ်။လေလာတွေ့ရှိချက်တွေအရငရုတ်သီးမှုတ်ကိုဂျင်းနဲ့နှနှင်းတနည်းအားဖြင့်ဆနှင်းတို့နဲ့တွဲဖက်စားတောက်ခြင်းကသွေးလွတ်ကြောတွေကိုကျယ်စေတယ်လို့သိရတယ်။နံပါတ်၄အစာချေစနစ်ကိုတိုးတက်ကောင်းမွန်စေပါတယ်။အဆက်အရသာဟာမိတ်ဆွေအစာအိမ်ရဲ့ hydrochloric acid ထုတ်လွှတ်မှုကိုမြင့်တင်ပေးပါတယ်။ဒါအပြင်အစာအိမ်လမ်းကြောင်းဦးနေရံတွေကိုလည်းကောင်းမွန်စေမှာပါ။ကပ်ဆီဇင်ဟာဦးထဲမှာရှိတဲ့အစာအိမ်ဖြစ်စေတဲ့ H. pylori ခေါ်က
Helicobacter pylori နဲ့တခြား bacteria တွေကိုလည်းသေစေနိုင်မြန်မာသေးတယ်။အစာရင်ရောဂါကိုဖြစ်စေတဲ့အထူးအကြောင်းရင်းဖြစ်တဲ့ H pylori အကြောင်းကိုတော့ကျွန်တော်တို့မကြာခင်မှာတင်ဆက်ပေးသွားမှာဖြစ်ပါတယ်။အဲဒါအပြင်အစာအိမ်ပြည်တင်တာဖြစ်ပွားမှုကိုလည်းကင်းဝေးစေနိုင်ပြီးကက်ပ်ဆေစင်ဟာအစာချေလုပ်ငန်းစဉ်ကိုလည်းပိုမိုကောင်းမွန်စေပြန်ပါတယ်။နံပါတ်5အဆက်စားတွေကသင်ရဲ့စိတ်ခံစားမှုကိုပိုကောင်းစေပါတယ်။ဒါပြင်အဆက်စားတွေဟာအန်ဒိုဖီနဲ့ဆယ်ရီတိုနင်တို့လိုစိတ်ခံစားမှုကောင်းစေတဲ့ဟော်မုန်းတွေထုတ်လုပ်နိုင်မှုကိုလည်းမြင့်တင်ပေးပြန်ပါသေးတယ်။အဲဒါတွေမှာကစိတ်ဖိစီးမှုနဲ့စိတ်တက်ကြမှုတွေအဲ့ဒီအရာတွေကလည်းကင်းဝေးစေပြန်နိုင်တာကြောင့်စိတ်ခံစားမှုအဆင်မပြေဘူးဆိုရင်မိတ်ဆွေအနေနဲ့နောက်တစ်ချိန်မှာအဆက်စားတွေကိုစားတောက်ပြီးမိတ်ဆွေရဲ့ခန္ဓာကိုယ်ကဘယ်လိုတုံ့ပြန်တယ်လဲဆိုတာစောင့်ကြည့်သင့်ပါတယ်ဗျာ။နံပါတ်6ကိုယ်အလေးချိန်ကျခြင်းလေလာတွေးရှိချက်တွေအရကက်ပ်ဆေစင်ဟာမိတ်ဆွေရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အပူထုတ်လွှတ်ပေးတဲ့ဇီဝကာမဖြစ်စဉ်ကိုတည်ရောက်မှုရှိစေပါတယ်။ဒါဟာဘာကိုဆိုလိုတယ်လဲဆိုတော့ကက်ပ်ဆေစင်ဟာမိတ်ဆွေခန္ဓာကိုယ်ကအပူကယ်လိုရီတွေကိုလောင်ကျွမ်းစေပြီးတော့ခန္ဓာကိုယ်အပူချိန်ကိုလည်းတိုးလာစေပါတယ်။နောက်ထပ်လေ့လာမှုတစ်ခုကတော့ကပ်ဆေစင်ဟာမိတ်ဆွေရဲ့အစာအစာစားသုံးခြင်းစိတ်ကိုညှော်နှဲစေတဲ့အတွက်မိတ်ဆွေရဲ့တစ်နေ့တာအတွက်ရရှိမဲ့ကယ်လိုရီပမာဏကိုလည်းကျော့ချပေးပြီးသားဖြစ်တယ်ဆိုတာတွေ့ရအောင်မှာပါ။နံပါတ်9နာကျင်ကြိုက်ခဲမှုကိုတတ်တာစေခြင်းကပ်ဆေစင်ဟာအာယုံကျောနှပ်ဆဲများကနေအုံနောက်ကိုပို့တဲ့အချက်ပြမှုတွေကိုဟန့်တနိုင်ပါတယ်။ဒီလောက်ဆောင်မှုမှာတော့ကပ်ဆေစင်ဟာ substance B လို့ခေါ်တဲ့အုံနောက်နဲ့ပတ်သက်တဲ့ဓာတ်ပစ္စည်းတစ်မျိုးကိုအထူးကတိုက်ရောက်မှုရှိစေပြီးဒီဓာတ်ပစ္စည်းဟာထိခိုက်ဒဏ်ရာရရှိမှုနဲ့နာကျင်မှုတွေအတွက်အထူးကကြတဲ့အခန့်ကဏ္ဍကနေပါဝင်နေမှာပါ။ဒါကြောင့်မိတ်ဆွေခံစားနေရတဲ့နာကျင်မှုအာယုံကိုပျောက်ကင်းသွားစေနိုင်တာကြောင့်ကပ်ဆေစင်ကိုတချို့နာကျင်ကြိုက်ခဲမှုတတ်တာစေတဲ့ cream တွေမှာလည်းအသုံးပြုကြတာပါ။နံပါတ်8ချွေးထွက်ခြင်းအကယ်၍များမိတ်ဆွေဟာအဆက်စားတွေစားတောက်ခဲ့ရင်မိတ်ဆွေခန္ဓာကိုယ်ကချွေးထွက်လာတာကိုခံစားမိမှာပါ။ဒါဟာကက်ပ်ဆေစင်ရဲ့ခန္ဓာကိုယ်အတွင်းအပူထုတ်လွှတ်မှုကြောင့်ပုံမှန်တုံ့ပြန်မှုတစ်ခုဖြစ်ပါတယ်။မိတ်ဆွေရဲ့အုံနောက်ကမိတ်ဆွေရဲ့ခန္ဓာကိုယ်မှာအပူလွန်ကဲနေပြီလို့သတ်မှတ်တာကြောင့်အေးအောင်လုပ်ဖို့ချွေးထွက်ပေးတာလည်းဖြစ်နိုင်ပါတယ်။နံပါတ်9အဆင်အပြေရောင်ရမ်းမှုကနေတက်တာစေခြင်း။နန်းနှင်းကြက်တော်ဖြူနဲ့ကရဝေးတစ်ချိုးကောင်းမှုတွေဟာအဆက်စားတွေမှာပါဝင်လေရှိတဲ့ပစ္စည်းတွေပဲဖြစ်ကြပါလေ။နံနှွေးဟာအဆင်မြေရောင်ရမ်းမှုနဲ့အရိုးပျက်စီးမှုကိုရှော့ချပေးနိုင်တယ်။နံနှွေးမှာတွေ့ရတဲ့ဓာတုတပ်ပေါင်းကာကူမင်ဟာအဆင်အမြင့်နဲ့ဆိုင်တဲ့ယောဂါရီကြောင့်ဖြစ်တဲ့နာကျင်မှုတွေကိုတတ်တာစည်းပြဲနိုင်ပါလေ။ကတဝီးနဲ့ကြက်တော်ဖြူတို့ဟာလည်းရောင်ရမ်းမှုကိုတိုက်ဖြတ်နိုင်ပြီးအိုးတက်နိုင်တဲ့ဂုံတက်တီတွေရှိနေတာကြောင့်ကကက်ဆီစင်ပါဝင်တဲ့တချို့ခရင်တွေကိုလည်းအဆင်အမြင့်နာကျင်ကြိုက်ခဲမှုတတ်တာစည်းဖို့အသုံးပြုကြပြန်ပါလေ။နံပါတ်10စီးချိတ်ကင်ဆာကိုနိုင်နှင်းခြင်း2030ခုနှစ်ဆေးဘက်ဆိုင်ရာဂျာနယ်တစ်ခုရဲ့ဖော်ပြချက်အရကပ်ဆေစင်ဟာစီးချိတ်ကင်ဆာအခြေအနေဆိုးရွားလာမှုကိုဟန်တားနိုင်တယ်လို့သိရတယ်ဗျာ။စီးချိတ်ဂလင်းတွေဟာဖိုးတုပ်ရီထုတ်လုပ်မှုနဲ့ပို့ဆောင်မှုအတွက်အကူအညီပေးပါတယ်။စီးချိတ်ကင်ဆာဖြစ်ပွားနေတဲ့လူနာဟာပန်းသေးပန်းညိုဖြစ်ပွားနိုင်ပြီးတော့ဆီးသွားဖို့လည်းအခက်အခဲရှိတတ်တာကြောင့်အဲ့ဒီငောင်းတစ်ခုကတော့ရောင်ရမ်းမှုကိုတတ်တာစေတဲ့တခြားအစားအစာနဲ့ဆေးဝါးတွေလိုပဲကပ်ဆေစင်ဟာစီးချိတ်ကင်ဆာကိုနှိမ်နှင်းနိုင်ပြန်ပါလေတဲ့ဗျာ။ကဲဒီတော့ကဒီတော့ကအဆက်စားတွေဟာကျန်းမာရေးအကျိုးကျေးဇူးတွေများစွာရှိနေပေမဲ့လူတွေအတွက်သိပ်အဆင်မပြေတဲ့အနှုတ်လက္ခဏာဆောင်တဲ့အချက်တွေကလည်းရှိနေပြန်တတ်ပါလေ။ဒီအကြောင်းအရာလေးတွေကိုပြောပြရမယ်ဆိုရင်တော့နံပါတ်1ကယင်ပူချင်းသို့မဟုတ်အချင်းဖောက်ချင်းတဲ့အဓိကအကြောင်းပြချက်ကိုမသိရသေးပေမဲ့လူတချို့ဟာအဆက်စားတွေစားတောက်ပြီးရင်ယင်ပူချင်းကိုခံစားကြရတယ်။ဒီလိုဖြစ်ရချင်းရဲ့အကြောင်းအရင်းကိုအခုထိမသိရှိကြပေမဲ့လည်းအစာမကြေခြင်းရဲ့လက္ခဏာတစ်ခုလို့မှတ်ယူကြပြန်ပါတယ်။ယင်ပူချင်းကိုခံစားရသူဟာယင်ဘက်ရဲ့အောက်ပိုင်းမှာနာကျင်မှုကိုခံစားရတတ်ပါတယ်။အစာအိမ်အဆစ်ကလည်ချောင်းကိုပြန်တက်လာတဲ့အခါမှာယင်ပူမှုကိုဖြစ်ပေါ်ခံစားစေရတာပါပဲ။စေဘဆိုင်ရာကျွမ်းကျင်သူတွေကတော့အဆက်စားတွေရဲ့ဆိုးကျိုးတွေကိုတုံ့ပြန်ဖို့အတွက်ဒိန်ကျင်တောက်ဖို့အကြံပြုထားလေ။နံပါတ်2ကတော့အရေပြားရရန်ခြင်းမှာငရုတ်တီးစိမ့်ကြောင့်အရေပြားရရန်မှုကင်းဝေးဖို့အတွက်ငရုတ်တီးစိမ့်မလီးခင်လက်အိတ်ဆွတ်ထားလိုက်ပါ။က
ပြီးရင်မိတ်ဆွေရဲ့လက်ကိုပကံစေးဆက်ပြာရေးအစားနွားတို့ဒါမှမဟုတ်စီနဲ့စေးကြောတန့်စင်ကြည့်လိုက်ပါအစင်ပြေသွားတာကိုတွေ့ရမှာပါနံပါတ်3အယတာခံအာယုံအဖုကလေးများရဲ့ခံစားနိုင်မှုကိုကင်းမဲ့စေခြင်းနဲ့မိတ်ဆွေဟာဆက်လွန်တဲ့အစာအစာတွေကိုအလွန်အကျွံစားသုံးမှုပြုခဲ့ရင်အယတာအာယုံကိုခံစားနိုင်မှုဟာလျော့ကျသွားတာပဲဖြစ်ဖြစ်ကာလအတန်ကြာတဲ့အခါမှာလုံးဝပျောက်ကွယ်သွားတာပဲဖြစ်ဖြစ်အဲအတ္တတို့မျိုးတွေဖြစ်လာနိုင်ခြင်းရှိပါတယ်ကျမ်းမာရေးပညာရှင်တွေကဒီလိုအဖြစ်အပျက်တွေဟာအရန်ဆိုးရွားတဲ့အခြေအနေတွေစီကိုဥတီသွားနိုင်တာကြောင့်အလွန်အကျွံစားသုံးမှုမပြုဖို့အကြံပြုထားကြလေရဲ့ဒန်ဆေးလွန်ပေးဆိုသလိုပေါ့ဗျမက္ဆီကိုနဲ့တောင်အာရှအစားအသောက်တွေဟာရိုးရာအစဉ်အလာရအဆက်ပါဝင်မှုမြင့်မားတယ်လို့ယူဆထားကြတာပါအချိန်တွေကြာလာတာနဲ့အမြအဆက်စားတွေဟာနိုင်ငံတကာမှာလူကြိတ်များလာခဲ့ကြတယ်။အရေးကြီးဆုံးအချက်ကတော့အဆက်စားတွေဟာမိတ်ဆွေကိုအလုပ်ဖြစ်စေမယ်။မိတ်ဆွေရဲ့ခန္ဓာကိုယ်ကိုနိုးထစေနိုင်မယ်။အဒီလိုဆိုရင်တစ်ချိန်ချင်းမှာမိတ်ဆွေအနေနဲ့စိတ်ခံစားမှုဆိုင်ရာမှာအဆင်မပြေမှုတွေရှိနေရင်တောင်အဆက်စားတွေစားပြီးမိတ်ဆွေခန္ဓာကိုယ်ရဲ့တုံ့ပြန်မှုကိုစောင့်ကြည့်လိုက်။မိတ်ဆွေအနေနဲ့သင့်လျော်တဲ့အဆက်ပမာဏကိုနေ့စဉ်စားသုံးဖို့တော့လိုတာပေါ့ဗျာ။ကဲအခုတင်ဆက်မှုကိုသဘောကျတယ်ဆိုရင်တော့ကျွန်တော်တို့ရဲ့ The Reader မြန်မာ Channel ကို Like Comment နဲ့ Subscribe လေးလုပ်ပြီးတွားကြပါအောင်လို့တောင်းဆိုပါနာပြုရင် The Reader မြန်မာ Channel ရဲ့ The Reader မြန်မာအဖွဲ့သားတွေအားလုံးကလည်းကောင်းသထက်ကောင်းအောင်ကြိုးစားနေကြပါကြောင်းသတင်းကောင်းပို့ရင်းနဲ့အစီအမင်းအားပေးနေကြတဲ့မိမှန်သမျှကိုဖိတ်မှန်တကပြုရင်းနှုတ်ဆက်ခြင်းပါတယ်ဗျာ BYE